ဒီအချိန်ခါမှာသတိသားလေးရလေ16လက်မှကြော်ကြော်လောက်ဖြစ်လာပါပြီအဲ့ဒီအချိန်ကိုလေးချိန်ကတိတက်သမ5ကီလိုဟိုသုံးတက်သမ2-5ပေါင်လောက်ရနေပြီဖြစ်ပါတယ်ပြောမယ်ဆိုရင်3ပေါင်ကြော်ကြော်ပေါ့အဲ့ဒီ3ပေါင်ကြော်ကြော်ကနေပြီးတော့ကျမတို့မွေးဖွားမဲ့အချိန်နေ့စည်းလာစည်းအချိန်မှာ6ပေါင်9ပေါင်ဖြစ်ဖို့ဆိုလိုတာဒီ3လေးပေါင်ကဒီကာလလေးအတွင်းမှာတက်လာမှာဖြစ်ပါတယ်ဒါဒါဒီအလျင
လေးကလည်းဟိုဘက်ဒီဘက်လှည့်နိုင်နေပြီဖြစ်ပါတယ်เนาะမျက်လုံးကလည်းပုံရိပ်မိမ့်မိမ့်လေးတွေကိုမြင်နေရပြီဖြစ်ပါတယ်အရေပြားအောက်မှာလည်းအစီလေးတွေဆုလာတဲ့တို့ကြောင့်မလို့တဖြည်းဖြည်းနဲ့ပြည့်ဖြိုးလာပြီဖြစ်ပါတယ်ဆော့တာလည်းတိတ်ဆော့လာပြီဖြစ်ပါတယ်နော်ရင်သွေးလေးကဇက်ခနဲ့တိုးလိုက်တဲ့အခါမျိုးမှာမိမိလက်နိုးတက်တယ်နော်အေးပြက်ရတယ်နော်ဆိုပြီးတော့ညှဉ်းညူတာတွေမကြာခဏဖြစ်တတ်ပါတယ်နော်ဒါပေမဲ့ဒါသည်ကျန်းမာနေတဲ့တက်ကြွနေတဲ့လန်းဆန်းနေတဲ့ကိုယ်ရင်သွေးလေးရဲ့လှုပ်ရှားမှုပဲဆိုပြီးတော့ဝန်းတာအားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာဒီအရသာခံတဲ့ taste bud လေးတွေကလည်းစပြီးတော့အလုံးလုံးနေပါပြီအုံနှောင်းနဲ့အာယုံကြောနဲ့ဆက်သွယ်နေပြီဖြစ်တဲ့တကြမလို့အရသာဓာတ်တွေကိုအုံနှောက်ကိုပေးပို့လို့ရပါပြီ။ဒါပေမဲ့မိမိစားတဲ့အစားအစာတွေကိုရင်သွေးလေးအရသာခံတတ်ပြီလား။နော်အဲ့ဒါနဲ့ပတ်သက်လို့ကတော့နော်ပြောရတာခက်နေသေးတဲ့အဆင့်ရှိပါတယ်။ဒါပေမဲ့လို့လည်းပဲမိမိဒီကိုယ်ဝင်မှာများများစားတဲ့အစားအစာတွေကနော်ရင်သွေးလေးမွေးလာပြီးတဲ့အခါမှာအဲ့ဒီအစားအစာတွေကိုကြိုက်တာကိုတွေ့ရပါတယ်။အဲ့တော့မိမိတို့ကစားလိုက်တယ်စားလိုက်တဲ့အစားအစာတွေမိမိတို့ရဲ့အစာအိမ်ကတဆင့်သွေးကြောတွေကိုရောက်သွေးကြောတွေကနေတဆင့်ဒီအာဟာရဓာတ်တွေကခလေးရှည်ကိုရောက်တယ်အဲ့လိုရောက်တဲ့အခါမှာတချို့အာဟာရတွေရဲ့အနံ့ကိုနော်ရေမှွာရည်ထဲမှာပါလာတယ်အစာအာဟာရဓာတ်ပါလာတယ်ရေမှွာရည်ထဲမှာအဲ့ဒီဓာတ်တွေပါလာတယ်အနံ့သက်တွေပါလာတယ်အဲ့တော့အဲ့ရေမှွာရည်ကိုရင်သွေးလေးကတောက်တယ်တောက်ပြီးတော့အဲ့ရေမှွာရည်ထဲမှာပါတဲ့အာဟာရဓာတ်တွေကိုအစာလမ်းကြောင်းကဆုပ်ယူတယ်ဆုပ်ယူပြီးတော့ကြံတဲ့အညစ်အကြေးတွေကိုတော့ရေမှွာရည်ထဲကိုပြန်ဆွတ်ထုတ်ပါတယ်ဒါကြောင့်မလို့မိမိစားလိုက်တဲ့အစားအစာရဲ့အဟာရကိုမြိုချလိုက်တဲ့အချိန်ခါမှာရှာမှာရှိတဲ့အရာအာယုံခံတဲ့အရာသာအာယုံခံတဲ့ cell စီးတွေကတိတက်နေပြီဖြစ်ပါတယ်။အဲဒါကြောင့်မလို့လေမိမိကိုယ်ဝင်ကာလမှာအစားများတဲ့အစားအစာကိုရင်သွေးလေးရလေနော်မွေးပြီးတဲ့အခါမှာပို့ပြီးတော့ကြိုက်နှစ်သက်တာကိုတွေးရတယ်လို့သုတေသနတွေကပြောပါတယ်။အဲဒီနောက်ပိုင်းကာလတွေမှာတော့နော်ကလေးကပို့ပို့ပြီးတော့ထွာလာတယ်ရေမှားရေက34ပတ်36ပတ်မှာအများဆုံးဖြစ်ပြီမြဲနောက်ပိုင်းကျရင်ပို့ပို့ပြီးတော့နေသွားတတ်ပါတယ်ပြီးတဲ့အခါကျတော့အဲ့ဒီအချိန်ခါမျိုးပေါ့နော်မမိမိဘာတွေခံစားရမှာလဲလို့ဆိုတဲ့အခါကျတော့တအိမ်ကနော်မွေးဖွားမှုအတွက်တကယ်တော့လိုပါသေးတယ်ဒါပေမဲ့စပြီးတော့လေ့ကျင့်ခန်းစနေပါပြီတအိမ်ကနေပြီးတော့ကြွက်သားလေးတွေကနေပြီးတော့ညှင်အားလေးတွေစနေပါပြီအဲ့ညှင်းအားကို Brixton Hicks contraction လို့ခေါ်ပါတယ်ပြောမယ်ဆိုရင်ကလေးမွေးတဲ့အခါမှာတအိမ်ကဖြစ်လာတဲ့ညှင်းအားအပြော့စားလေးတွေဖြစ်ပါတယ်အဲ့ညှင်းအားအပြော့စားလေးတွေကနော်ညှင်းအားလေးတွေလာမှန်းမိမိတွေကတင်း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 ဆိုတဲ့ခံစားချက်ကိုသိရပါတယ်တကယ်တော့ပြင်းပြင်းထန်ထန်နာလာပြီးမွေးတော့မယ်ဆိုရင်တော့နာတဲ့အဆင့်ကိုသိရပါတယ်အခုချိန်မှာတော့မနာတော့လဲတင်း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 ဖြစ်လာလိုက်ပြန်ပြော့သွားလိုက်ဆိုတဲ့ခံစားချက်လေးတွေဖြစ်ပါတယ်အဲ့ဒီ Brixton Hicks contraction လေးတွေကတနေ့တနေ့ကိုသူကလာခြင်းတလို့လာနေပါတယ်။နော်၄၅၆ခါ၁၀ခါလောက်ထိလာတတ်ပါတယ်။ဒါပေမဲ့ပုံမှန်တော့လာခြင်းမရှိပါဘူး။အခုအချိန်မှဆိုလို့ရှိရင်တိမ်ကြွက်သားတွေကနော်ရင်သွေးလေးမွေးဖွားဖို့အတွက်ကိုစပြီးလေ့ကျင့်ခန်းလုပ်နေပြီဖြစ်ပါတယ်။တကယ်တော့ရင်သွေးလေးကိုနေစည်းလားစီအချိန်မှမွေးဖွားဖို့တိမ်ကညှင့်အားလာပါတယ်။အဲ့တော့အခုချိန်ခါမှာညှင့်အားအပြော့စားလေးတွေနော် Brixton Hicks contraction လို့ခေါ်တဲ့တိမ်ကြွက်သားရဲ့ညှင်းအားအပြော့စားလေးတွေနဲ့စပြီးလေ့ကျင့်ခန်းလုပ်နေပြီဖြစ်ပါတယ်အဲ့တော့အဲ့ Brixton Hicks contraction ဆိုတာကတော့နော်ရင်သွေးလေးမွေးဖွားဖို့အတွက်တိမ်ကညှင်းအားအသေးစားလေးတွေဖြစ်ပါတယ်အဲ့တော့ဒီနေ့ကို50-60ခါလောက်လာခြင်းနဲ့လာတတ်တယ်ဒါပေမဲ့ပုံမှန်မလာတတ်ဖြစ်နေနော်လာခြင်းတဲ့အချိန်မှလာတယ်နော်ဒါပေမဲ့လာလို့ရှိရင်တော့နော်စက္ကန့်အနည်းငယ်ပဲလာပါတယ်နော်စက္ကန့်20ထက်ပိုပြီးတော့မကြပါဘူးအဲပြီးလို့ရှိရင်လည်းပဲဗနနာကြီးတစ်ခါဗနမိနစ်တစ်ခါလာမယ်လို့ပုံမှန်မရှိဘဲနဲ့လာခြင်းတဲ့အချိန်မှလာတတ်ပါတယ်အဲ့တော့ပြင်းထန်မှုအနေနဲ့လည်းကြည့်မယ်ဆိုရင်မိမိအနေနဲ့တင်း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 ဆိုတဲ့ခံစားချက်လေးခံစားရပြီမဲ့တကယ်နာခြင်းမရှိသေးပါဘူးเนาะအဲ့လိုညှင်အားလေးတွေကဘာလို့နေတာလဲဆိုတော့တကယ်ပိုင်းနာတဲ့အချိန်ကျရင်เนาะညှင်အားပို့ပို့ပြီးတော့ဒီပို့ပို့ပြီးစိတ်လာမယ်ပို့ပို့ပြီးပြင်းထန်လာမယ်ပို့ပို့ပြီးကြာလာပြီးတော့10မိနစ်တစ်ခါနာလာပြီဆိုတဲ့အချိန်ကျရင်တကယ်မွေးတော့မှာဖြစ်ပါတယ်အဲ့
အဲ့လိုညှင်းအားအသေးစားလေးတွေဖြစ်ပေးနေခြင်းအဖြစ်အဲတဲ့အိမ်ရဲ့တိမ်ခေါင်းဝါကိုလည်းပြုပြင်ပြောင်းလဲမှုလေးတွေဖြစ်စီတာဖြစ်ပါတယ်ဆိုတော့ဒီအိမ်ရဲ့ညှင်းအားလေးတွေလာနေတယ်ဆိုတာဒီပုံမှန်ဖြစ်တယ်ဆိုတာမေမေတို့အနေနဲ့သိဖို့လိုပါတယ်ဒါပေမဲ့ပုံမှန်နေပြီးတော့လွဲချော်လာပြီပေါ့ဘာလဲဆိုရင်ပိုပြီးစိတ်စိတ်ဖြစ်လာတယ်ပိုပြီးမှန်မှန်ဖြစ်လာတယ် เนาะตินๆๆๆอ่ะหน้าลาเลยสมมุติว่าดาดิคลีมวยโบสินโกยောက်ลาขึ้นဖြစ်ပါတယ်ဒါကြောင့်မလို့လာမစီသေးပေမဲ့လာမစီဘဲနဲ့လေကိုဝင်နေရမွေးတက်တဲ့အတွက်ကြောင့်မလို့တိမ်ညှင်းအားလာတဲ့အကြောင်းကိုမိမိတို့အနေနဲ့သိထားသင့်ပါတယ်အဲ့လိုသိထားပါမှဆော့ဆော့စီစီเนาะ တဲ့ညှင်းအားကိုမလာအောင်เนาะငြိမ်သွားအောင်လုပ်တဲ့စီးတွေပြီးပြီးတားလို့ရတယ်အဲ့လိုတားလို့ရခြင်းအပြင်ကလေးလေးကမိမေရဲ့เนาะဒီဝင်းတိုက်အတွင်းမှာပို့ပြီးကြာကြာနေရနိုင်တယ်ပေါ့เนาะအဲ့လိုမဟုတ်ဖဲနဲ့ဒီလက္ခဏာတွေကိုနားမလည်လိုက်လို့မသိလိုက်လို့တကယ်ကိုပြင်းပြင်းထန်ထန်နားတဲ့အဆင်ဖြစ်ပြီးဘယ်လို့မှပြောင်းလဲလို့မရတော့ဘူးဆိုရင်ကလေးလေးကမွေးထွက်သွားမှာဖြစ်ပါတယ်အဲ့လိုမွေ
ချိန်မီမထိုးလိုက်နိုင်လို့ရှင်ဒီလာမရှိတဲ့ခလေးလေးကိုဝင်းမြူရတာเนาะအသက်ရှင်အောင်လုပ်ရတာအခက်ခဲတွေဖြစ်မှာပါဒါကြောင့်မလို့မိမိနဲ့တကွနောင်မိသားစုဒီနော်မွေးဖွားခြင်းရဲ့လက္ခဏာလေးတွေကိုနော်မွေးဖွားမဲ့ရက်မရောက်ခင်ကလေးကဒီတတိယ3လဆိုရင်ကြိုတင်သိထားခြင်းအားဖြင့်နော်ဒါမရှိဘဲမွေးခြင်းကိုလည်းကာကွယ်လို့ရမယ်ကာကွယ်လို့မရရင်တော့မှအကောင်းဆုံးအနေထားကိုရောက်အောင်လုပ်ပေးနိုင်မှာဖြစ်ပါတယ်အဲ့တော့မိမိဒီအနေနဲ့ဒီအချိန်မှာဘာတွေရောလုပ်ထားအောင်မလဲပေါ့နော်ဘာတွေလုပ်ထားရမလဲဆိုတော့မွေးဖွားတဲ့အချိန်မှာနော်ပြီးရတဲ့ပတ်သေးရလဲမွေးဖွားဖို့ဘယ်မှာမွေးမလဲဘယ်သူနဲ့မွေးမလဲဆိုတာစီစဉ်ရမှာဖြစ်တယ်လို့မွေးဖွားတဲ့အချိန်မှာအထောက်အကူပြုလုပ်ပေးမယ်နော်မိသားစုတွေပေါ့နော်စေယုံလိုက်ဆောင်ရှောက်မဲ့သူနော်အိမ်မှာချက်ပြုတ်ပေးမဲ့သူအစားရှိတဲ့ဖြင့်ဆောင်ရှောက်ပေးမဲ့သူတွေကိုလည်းအစင်နှင့်ထားဖို့လိုပါပြီအဲ့ဒါအပြင်မိမိအတွက်ကောတာတာမိမိတို့အတွက်ကောလိုအပ်တဲ့ပစ္စည်းလေးတွေကိုလည်းအစင်သင်ပြင်ထားရမှာဖြစ်ပါတယ်အဲ့တော့ခုနကတော့ကျွန်မပြောခဲ့တယ်လို့ပဲလာမရှိဘဲမွေးနိုင်လေဖြစ်နိုင်နေတခြားအန္တရာယ်လက္ခဏာတွေလည်းဖြစ်နိုင်နေကိုယ်ဝင်ဆောင်ရှောက်မှုကိုနော်အချိန်နဲ့အပြေးညီခံယူပါနော်တတ်မှတ်ထားတဲ့အတိုင်းနှစ်ပတ်တခါဆောင်ရှောက်မှုခံယူပါနော်အဲ့ဒီကနေပြီးတော့လွဲချော်ပြီးတော့နှစ်ပတ်ကြားထဲမှာဒစုံတစ်ခုဖြစ်ခဲ့ရင်လည်းအန္တရာယ်လက္ခဏာတွေဖြစ်ခဲ့ရင်လည်းကျန်းမာရေးဆောင်ရှောက်မှုနဲ့ပုံပေးတဲ့လူနဲ့တိုက်ရိုက်အများဆုံးဆက်သွယ်လို့ရနိုင်တဲ့နည်းလမ်းတွေကိုရှာထားရမှာဖြစ်